ားလုံးမင်္ဂလာပါရှေးဥစွာဖျားခင်ကြီးတို့သူပဲချီးမွမ်းပါတယ်တကပလုံးမှာရှိတဲ့ယုံကြည်သူညီကိုမောင်မတွေနှုတ်ကပတ်တော်ခံယူတဲ့ညီကိုမောင်မတွေအရောက်စီတိုင်းကိုဖျားသခင်ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ဖျားခင်ကြီးတို့တာရခံစားရပါစေလို့ရှေးဥစွာသခင်ယေရှုနာမ၌နှုတ်ခွန်းဆက်လျက်ကောင်းချီးပေးခြင်းပါတယ်လို့ဖျားရှင်သည်အင်မတန်မှကောင်းမြတ်တဲ့ဖျားရှင်ဖြစ်တယ်ဖျားသခင်သည်ကောင်းမြတ်တော်မူ၏ကျွန်တော်အစင်မြဲတည်သောကြောင့်ဂုံကျေးဇူးတော်ချီးမွမ်းမှုအကြောင်းပဲဖြစ်ပါတယ် This is the day that the Lord has made and I will rejoice and be glad in it This is the day that the Lord has made ဖျားခင်နေ့ရက်စနေမှာအင်မတန်မှကောင်းမြတ်တဲ့ဖျားရှင်ဖြစ်တယ်ဒီနေ့ကိုကျွန်တော်ကောင်းချီးပေးပါနေ့ရက်တိုင်းကိုကျွန်တော်ကောင်းချီးပေးပါနေ့ရက်တိုင်းကကျွန်တော်တို့မင်္ဂလာတွေပဲဖြစ်တယ်ညီကိုမောင်မတို့နေ့တစ်ဂျူနာတစ်ကိုဖျားရှင်ကျွန်တော်တို့ပြင်ဆင်ထားပြီးသားဖြစ်တယ်အောင်မြင်ခြင်းတွေဖျားခင်ပြင်ဆင်ထားတယ်မင်္ဂလာတွေအားလုံးပြင်ဆင်ထားတယ်ဟုတ်တယ်အကောင်းဆုံးမျှော်လင့်တယ်မှာအကောင်းဆုံးမဖြစ်နိုင်လဲမှတ်ထားညီကိုမောင်မတို့အကောင်းဆုံးမျှော်လင့်ရတဲ့အကောင်းဆုံးမဖြစ်လာဘူးဆိုရင်အဲ့ဒီသင်မျှော်လင့်တာတသာ၍ကောင်းတဲ့အရာဖျားခင်ပြင်ဆင်ထားတယ်ဆိုတာတိပြီးတော့မှဆက်ပြီးတော့မှကျေးဇူးတော်ချီးမွမ်းပါနားမလည်နိုင်တော်ညာလဲချီးမွမ်းပါလို့ကျွန်တော်ပြောချင်တယ်ဒီနေ့မှာတော့နှုတ်ကပတ်တော်နဲ့ကျွန်တော်ဆက်ပြီးတော့ခွန်အားပေးသွားချင်တဲ့အရာကတော့မနေ့ကကျွန်တော်ဝင်ငှခဲ့တဲ့အရာကတော့ကြောက်တဲ့စိတ်ကိုเนาะကျွန်တော်တို့အာကြောက်တဲ့စိတ်ကကျွန်တော်အသက်တော်ဆွဲချသွားတတ်တယ်ဒီနေ့မှလည်းပဲအဲ့ဒါကိုပဲဆက်ပြီးတော့ကျွန်တော်ဝင်ငှသွားချင်တယ်ကြောက်တဲ့စိတ်ကကျွန်တော်အသက်တာကိုဘယ်အရာမှမဖြစ်စေသေးတာမကဘူးအမင်္ဂလာတော့ဖြစ်သွားစေတယ်ဆိုတဲ့အပိုင်းကိုဒီနေ့ကျွန်တော်ဝင်ငှချင်ပါတယ်လို့နှုတ်ကပတ်တော်နဲ့ချက်လေးကြောင့်ဆင်ခြင်အောင်ရှင်မသက်ခရစ်ဝင်အခန်းကြီး25เนาะရှင်မသက်ခရစ်ဝင်အခန်းကြီး25အငယ်14ကနေပြီးတော့မှ30အထိအကြောင်းအရာလေးနော်ကျွန်တော်တို့မဖတ်သွားတော့ဘူးကြောင်ကြီးကိုမောင်မတွေအားလုံးဟာလာကျွန်တော်တို့ခွန်အားယူစရာဖြစ်တယ်ဆိုတော့နားလေပြီးသားလည်းဖြစ်တယ်ဒီအကြောင်းအရာလေးဒါပေမဲ့အတိတ်တဖန်ဘုရားသခင်ဖွင့်ပြခြင်းကျွန်တော်ခံယူကြရအောင်လို့ဆိုတော့ဟုတ်ပြီရှင်မသက်ခရစ်ဝင်အခန်းကြီး25အငယ်14ကနေစပြီးတော့ကျွန်တော်ကြည့်တဲ့အချိန်မှာဥပမာကတဲ့ဒီကနေကျွန်တော်အနေငယ်ဖတ်ပြခြင်းနဲ့ဥပမာကလူတို့ဦးသည်အခြားသောပြည်သို့သွားမည်ဟုအကြံရှိလေမိမိငယ်သားတို့ကိုခေါ်၍မိမိဥစ္စာများကိုအပ်ပေးလေ။အပေးသူတို့သည်အတီးတီးအစွမ်းတတ္တိရှိသည့်တိုင်တဦး၌ငွေအခွက်50တဦး၌အခွက်20တဦး၌အခွက်30ကိုအပ်ပေးပြီးမှချက်ချင်းသွားလေ၏တဲ့။အခွက်50အခွက်20အခွက်30အပ်ပေးပြီးတော့သွားတယ်တဲ့။ဒီမှာနားလည်ထားစေချင်တယ်ကျွန်တော်တို့ဒါကယေရှုကိုယ်တိုင်ပြောထားတဲ့အဲ့ဒီခစ်အဲ့ဒီကာလတုန်းကရှိနေတဲ့သူတွေရဲ့နားလည်နိုင်အောင်ယေရှုက parable ကိုပြောပြသွားတာဖြစ်တယ်ဆိုတော့သူ့ရဲ့ culture ကိုပါကျွန်တော်နားလည်ဖို့အင်မတန်ရည်ကြီးတယ်အဲ့ဒီမှာသခင်ကသူ့ဂျွန်3ယောက်ကိုသူတို့ရဲ့အစွမ်းတတ္တိရှိတဲ့တိုင်အခွက်50အခွက်20အခွက်30ကိုပေးသွားတာဆိုကျွန်တော်သက်တာမှာလည်းပဲနားလည်ထားမယ့်အရာကအင်္ဂလိပ်လိုကြတော့ဗာပြောဆိုတော့ talents လို့သုံးထားတယ် talents 5 talents 2 talents and 1 talents ကျွန်တော်အစွမ်းတတ္တိရှိသည့်အတိုင်းအပ်ပေးသွားတယ်ဆိုတော့မှတ်ထားစေချင်တယ်ရောက်စီတိုင်းညီကောင်မောင်မတို့တချို့လူတွေကပါတင်တက်လဲဆိုတော့ငါဘာမှမလုပ်တတ်ဘူးငါဘာမှမလုပ်နိုင်ဘူးငါမှာဘာမှမရှိဘူးလို့ပြောတဲ့သူတွေရှိတယ် It's wrong အယံမားတယ်ညီကိုမောင်မတော်လူတိုင်းမှာဖရာသခင်ပေးထားတဲ့အစွမ်းတတ္တိတွေရှိတယ်တချို့လူတွေဘာဖြစ်လို့ငါမှမရှိလို့ပြောဆိုသူများနဲ့တွားပြီးတော့ compare တွားလို့လို့သူများနဲ့တွားပြီးတော့နှိုင်းရှင်တဲ့အခါမှာသူများနဲ့တော့နှိုင်းရှင်တဲ့အခါမှာသူ့လိုငါမလုံနိုင်တော့ငါမလုံသူ့လိုမလုံနိုင်တာမဟုတ်ဘူး तू ကအခွက်50ရထားတဲ့လူဖြစ်တဲ့အတွက်ကြောင့် तू ကအခွက်50နဲ့အခွက်50 तू ကကင်တွယ်နိုင်လို့ तू ကအခွက်50ကို तू ကလှုပ်ဆောင်နိုင်လို့ तू က he can handle 5 talents that's why master gave him 5 talents 5 तू ကနော်လားနှစ်ပဲတတ်နိုင်တယ် two talents ပဲတတ်နိုင်တယ်ဘုရားသခင် two ပဲပေးတယ်ပြောချင်တာညီကိုမောင်မတို့ဘုရားသခင်တင်မနိုင်တဲ့ဝန်ကိုဘယ်တော့မှမပေးဘူးတင်နိုင်တဲ့ဝန်ပဲဘုရားသခင်ပေးတယ်ဘုရားရှင်ဖြစ်တယ်ဒါကြောင့်ကျွန်တော်တို့ငါမလုံနိုင်ဘူးလို့မပြောနဲ့တင်နေရမှာတင်ဟာ special ပဲတင်နေရမှာတင်က perfect ပဲတင်နေရအတွက်တင်
Tin shi de niya ga tin twet perfect. Tin ya tu mya ain shin ma lo. Hala, hin chak kaung chin ma kaung le me. Ain mu ye ya ma tin nine chin ma nine le me. Da bi me. Tin ga ain naw de ain naw lo twet pyan myo ma arrangement lo de niya ma tin ya kaung ni nai ne. Ha, jemaah ramai mana mepita bu, jemaah ga ini mahinle macet bu, thamile macet bu, tanshinle meluta bu, dabi me tiha eri ema, hala ti eri ene te enau longo, hala, hala, lapa aw, la decoration gu ti cah cah interior design gu tiha naine tu tiap ini naine. Pido matiya di ene te enau longo tu, si mangkan kuade ni ama tiha ayam tole tu tiap ini naine. The church mengeli jaro siman kangkau mu bahmatan nau yau cahu be, hala yau cah siapa siman kangkau mu nau gulai ni ya de akama. The church luar ngaruaro, the church mengmari lo ngaruah bahmalu nau. Dahme tu jaro enau yeu naine, hincha naine, thamincha naine, lo naine, kaine tu mialo arrangement melo naine, tu mialo management melo naine. Tua jo ngaru home yudmi ne ngaga matu bulu tuapios ya cahu mesibu. Tin ni yang neting, tin ha perfect pide. Ajar, tin cuanjin ni ni yang mah tin ni biru akau zon tin lusang ba. Tin bama malu debu so one es yang malu bu. Mood media jang cun opio pia cina mood media. Tu, ala tu jom mah. Ima tama tore tate tamya te mood media unet tu biru mah. Tu mai mau thak hebro thadua. Tu mai mau tu blame lo de. Menga bama malu telo. Menga ala oh ji ngah mie eri muda nain sim biar. Ho mood misoi arrangement ni ayang kau ni ayang tore. Miaro ayma be ayma be. Tu cenak he. Tu yang one he. Tu gua tu tati bu cincin cincin si he. Ho de ngah yau cap biar dulu be ngah tau macalu ngah tu cenak he lah. งาต้องมาจ้าลูกงาต้องมาจ้าลูกงาต้องมาจ้าลูกงาตีด้วยอะไรไปก่อนเนี่ยทำไมคลิปนี้เอาเนี่ยจังเข้าใจป่ะมั้ยที่คลิปนี้เอาตัวงาชูสายมั้ยงาชูสายมั้ยงาบาลลูกมั้ยงาไม่ตีบุ้งแต่เนี่ยมา motivational conference มาตัวตัดใจเนี่ยเส้นเนี่ยตัวตึงเงี้ยไล่ตาบากเว้ยเลยไล่ตาเนี่ยตัวตัดใจเข้ามาไอ้ที่ motivational conference อันนี้ป่ะ motivational speaker อันนี้ป่ะมา speech ปีไล่เดียร์คุยยาตัวเลยลู่ไดมาลู่ไดมาตุ้มยานเนี่ยตัวเราไม่ตู้เนี่ยทำไมลู่ไดมาโก้ลงไหนเด็กเยี่ยเช่นอสวาสาเลยพี่เลยไม่ตู้นี่ลูกตู้เนี่ยโก้เนี่ยไม่ตู้ลูกตัวอาเมจานี่กูมองมาลูกเต็นลงไหนเนี่ยเต็งกับเต็นเนี่ยมาเต็งอ่ะลงไหนโซเมเต็นลูกมีอยู่ประตูมาไม่ลงไหนบูตุ้มยานลูกไม่ลงไหนลูกเต็นวามเนี่ยเนี่ย เต็นโลกไหนเนี่ยเอาแล้วตุ้มยามาโลกไหนบุญยี่กูมองมาหรอเต็นโลกไหนเนี่ยเอาตุ้มยามาโลกไหนบุญไอ้ที่ motivational speech อะตัวเปลี่ยนได้ใช่ไหมลงว่าอามิเงี้ยเนี่ยเต็นโลกไหนเนี่ยเต็นโลกไหนเนี่ยเต็นโลกไหนเนี่ยทำไมเต็มมาชีเดียวเต็มพอทุบะตัวเอ็มพีเอยาวดอตุ้มยาเซนซาร์เลยเขามองมาละเต็มไปดอตุ้มยาเซนซาร์เลยงาบาลโลกไหนเลยงาบาลโลกไหนเลยงาบาลโลกไหนเลยเอามาตุ้มยา ตุ้มยาเส้นใจเส้นใจเส้นใจเนี่ยอ๋องาเอวเอเดลาไรมางาคุกกี้อันนี้เนี่ยลบไปเลยไอ้คุกกี้เลี้ยวตุ้มยาเอาช้าๆจุยเลยตุ้มยาอายังสาเก่าเนี่ยลบไปเลยถ้าส่งงาอะไรมางาอะไรมาจวนเจนี่ได้ไหมคุกกี้มาใจเด็ดดูรีเรามาตุ้มเลือดคุกกี้ส่วนฮัลโหลนักคุ้ดต้องคุ้ดเลี้ยคุ้ดสาดว่าเลยอ๋อถ้าส่งงาอะไรมางาจวนเจนี่ได้ไหม งาตุ้มยาไม่มาเลยอ่ะเปลี่ยนทบรองาภาษาชาเนี่ยไม่มาไม่เข้าหูแต่แม่งาเล่าเนี่ยอยากคุยชีตีเลยอันนี้ไอ้กุกี้ลีเดียวตุ้มเล่าไปแล้วมาบูลีดีเนี่ยตุ้ยไอ้หน้ามาชีเลยยงลีดีมาตุ้ยตัวเราละกาตัวช่วยเลยละกาตัวช่วยเลยไอ้กุกี้สาเรตุ้ยไอ้ยงมาชีเลยสายเนี่ยเฮ้ยก้องเลยด่าเฮ้ยก้องเลยด่าเฮ้ยอันนี้ไม่ จะมาเลยเว้ยฮัลโหลอยากจะมาชิวสุดเดียวเทเวยงกันนี่อะไรข้ามาอะไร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 
အဲ့ရနေစပြီးတော့ဟလာ2ဒေါ်လာလေးနဲ့စလုပ်ပိန်းလုပ်ပိန်း3ဒေါ်လာနောက်နောက်ဆုံးတစ်ပြည့်နဲ့မှရေးဈေးကလည်းတက်လာပြီဆိုတော့ဟလာ၄ဒေါ်လာ၅ဒေါ်လာနဲ့နောက်ဆုံးပြောပြမယ်ညီကောင်မောင်တို့အဲ့ဒီအမျိုးသမီးဟာဒီကူကီလုပ်ငန်းနဲ့ပဲအမေရိကန်မှာမီလီယံနာဖြစ်သွားတယ်။ဘာပြောပြချင်းလဲငါတို့ဟိုလူနဲ့မတူလို့ဒီလူနဲ့မတူသင်မှရှိတဲ့အရာကိုသင်ဖော်ထုတ်ပါသင်မှရှိတ
ခွင့်90ရတယ်သူအားကြ तू ကတော့အခွင့်90ရှိတယ်ငါမှအခွင့်20ပဲရှိတယ် no ဒါမှနားလဲအောင်ထပ်ပြောပြအောင်မယ်အခွင့်90ရတဲ့လူ啊တဲ့အခွင့်90ရတဲ့လူသခင်ရတဲ့အခွင့်90အခွင့်20အခွင့်20အပ်ပေးပြီးတော့တယ်ချက်ချင်းထွက်သွားတယ်တဲ့အဲ့မှာကြည့်အားလုံးသိထားပြီသားဒီအကြောင်းအရာလေးဒါပေမဲ့ကျွန်တော်ထပ်ပြောပြချင်တယ်အခွင့်90ရတဲ့လူ啊တဲ့သွားပြီးတော့ကုံသွဲတဲ့ခါမှာတဲ့အခွင့်90ရတယ်တဲ့ဒါဆိုကျွန်တော်ပြောပြမယ်အခွင့်90ရတဲ့လူကအခွင့်90ပြန်ပေးတယ်အခွင့်20ရတဲ့လူကလည်းအခွင့်20ပြန်ပေးတယ်ဒါဆိုကြည့်အောင်သခင်ပေးလိုက်တာ90 90ပြန်ပေးနိုင်တယ်ဆိုရင်မှတ်ထား तू က 100% ပြန်ပေးတာသခင်က90ပေးထားတယ်သခင်ပေးတဲ့90အပြင်နောက်90ပြန်ပေးနိုင်တာ 100% ပြန်ပေးတာโอเค20ปีနိုင်တဲ့သူကလဲ20ปีခဲ့တဲ့သူကလဲ20တိတိပြန်ပေးနိုင်တဲ့အတွက် तू က 100% ပဲပြန်ပေးတာဒါကြောင့်သူတို့ရဲ့ result ကအတူတူပဲသခင်ကရောက်လာတဲ့ခါမှာမိဘလို့လဲပြောပါအောင်ကျွန်တော်အခွင့်90ဦးတဲ့နောက်အခွင့်90အမြတ်ရပါတယ်တဲ့ဆိုတော့ဘယ်လောက်ရသွားလဲ100ရသွားတယ်အဲ့100ကိုပြန်ပေးတဲ့ခါမှာတစ္ဆာရှိတော်ငယ်သားကောင်တင်းဒီငယ်တော်မူတဲ့တစ္ဆာရှိတဲ့ကြည့်တော်မူလိုက်များစွာသောမှုခွင့်တင်တဲ့ငါအပင်းမီငါအပင်းမီပဲမပြောညီကုန်မတော့ကြည့်တင်းဤသခင်နဲ့အတူစည်းစိမ်ဝင်စားတဲ့အဲ့မှာထူးခြားချက်ရှိတယ်တင်းဤသခင်နဲ့အတူစည်းစိမ်ဝင်စားတဲ့မှတ်ထားပါသခင်နဲ့ကျွန်နဲ့ကဘယ်တော့မှအတူပေါင်းတော့ထမင်းစားလို့မရတဲ့သူကသခင်နဲ့ကျွန်ဆိုတာဒီလိုမျိုးအဝေးမှနေတာဒါပေမဲ့တင်းဤသခင်နဲ့အတူစည်းစိမ်ဝင်စားတဲ့ပေးတဲ့အရာကိုဘုရားသခင်တို့ 100% တင်ပြန်ပေးပါအဲ့ဒီသူကဘာဖြစ်လဲတဲ့90ရတဲ့သူက90ပြန်ပေးတယ်20ရတဲ့လူ20ပြန်ပေးတယ်အဲ့20သမားကိုလည်းဘာပြောလဲတင်ဒီကောင်းမှုတင်ဒီအမှုငယ်နဲ့တစ္ဆာစောင့်လိပြီများစွာသောအမှုခွင့်တင်တဲ့ငါအပ်ပေးမိတင်ဤသခင်နဲ့တူစည်းစိမ်ဝင်စားတင်ဤသခင်နဲ့တူစည်းစိမ်ဝင်စားလာပြန်ပြီပြောချင်တာအခွင့်90အခွင့်90အမြတ်ရတဲ့သူကအခွင့်ပြန်ပေးတဲ့အခါမှာဒီမင်္ဂလာပဲရတယ်တင်းဒီတခင်နဲ့တူစီစဉ်ဝင်စားအခွင့်20ရလဲမလျော့သွားဘူးမင်္ဂလာမလျော့သွားဘူးတခင်နဲ့အတူစီစဉ်ဝင်စားရခွင့်ရတယ်ပြောချင်တာပါလဲစီစဉ်ဝင်စားရဆိုတာပါလဲတခင်ရဲ့တခင်နဲ့အတူမင်္ဂလာဖြစ်တာတခင်နဲ့အတူစီစဉ်ဝင်စားရတယ်တခင်ရဲ့စီစဉ်ကသူ့စီစဉ်ဖြစ်သွားတာတခင်ရဲ့အမွေသူကအမွေစားအမွေခံဖြစ်သွားတာဒါကိုကျွန်တော်ပြောပြချင်တာငါတော့20မို့လို့ယော့သွားမယ်မရှိဘူးဘုရားသခင်ကကျွန်တော် parable လေးတစ်ခုတွေ့ရတဲ့အချိန်မှာတတိတယောက်ကတဲ့တတိတယောက်ကတဲ့မနဲ့သွားရင်တဲ့သူအလုတ်လုတ်ဖို့တဲ့လူတွေလိုက်ရှာတယ်တဲ့တွေ့တဲ့ခါမှာငါစီမှာလာပြီးအလုတ်လုတ်ပါတနေ့အလုတ်လုတ်ဟလာတင်းကတပြားပေးမယ်တနေ့လုံးတော့ဒင်းကတပြားနဲ့ဟာလာ agree ရသွားတယ် agreement ဖြစ်သွားတယ်နေခင်းကြတဲ့အခါမှာလူစုတစုတွေ့တော့မင်းတို့လှုပ်လှုပ်မလားလှုပ်မယ်ဒါဆိုခေါ်သွားတယ်တပြားဒင်းကပြားတပြားအညက်နေဆောင်မှာလူအုပ်တစုကအလုံးမရှိတာမြင်တော့ခေါ်ပြီးတော့ဒင်းကတပြားပဲပေးပြန်တယ်ဘုရားသခင်ကဖြောင့်မတ်တယ်ဘုရားဘုရားသခင်ကမျှတတယ်ဘုရားso ညနေပိုင်းရှင်းတဲ့အခါမှာရှင်းလဲရှင်းရောငါတို့တနေကုန်လုတ်ပြီးတော့တယ်ငါတို့ဘာလို့တပြားပဲရလဲ no အစကတည်းကတပြားနဲ့လုတ်ထားပြီးသားဘာပဲလုတ်လို့နောက်မှပဲဝင်လုတ်လို့အရှိပဲဝင်လုတ်လို့လုတ်ဆောင်တော့သူ့အတွက်မင်္ဂလာရှိရတဲ့ခွင့်ဖရာပြင်ဆင်ထားပြီးသားဝင်ပြင်ဆင်ထားပြီးသားဒါအရေးကြီးတယ်ညီကောင်မောင်မတော်အခွင့်90ရတဲ့လူကလည်းဒီမင်္ဂလာပဲကြည်တော်မူတင်တဲ့ငါအမယ်တခင်ရဲ့စီစဉ်နဲ့တို့ဝင်စားအခွင့်20ရလဲကြီးတော်မူငါအမယ်သ
တခင်ရဲ့စီးစိမ်နဲ့တူဝင်စားတခင်နဲ့ကြုံဆိုဘလို့မပေါင်းလို့မရမယ်တခင်ရဲ့တခင်နဲ့အတူစီးစိမ်ဝင်စားတဲ့အခွင့်ဆိုတာတခင်ကျွယ်ဝတယ်လို့သူကျွယ်ဝသွားတာဒါညီကောင်မောင်မတော်မှတ်ထားစေချင်တယ်အခွင့်50နဲ့အခွင့်20ကမင်္ဂလာတူတူပဲအခွက်တာပြောင်းသွားဘာလို့ तू မလုံနိုင်ဘူးအခွက်20တမအခွက်50ပေးလိုက် तू ကမနိုင်ဝင်ထားမှာ तू ဒုက္ခရောက်မှာဆိုတော့တိရတော့ကြောင့်မပေးဘူးကျွန်တော်ပိုစိတ်ဝင်စားတာအခွက်30တမအခွက်30တမအဲ့ဒီအခွက်30တမကြောင့်ကျွန်တော်ပြောချင်တယ်ဒီနေ့ကျွန်တော်ဝေငှမှာအဲ့ကြောက်တဲ့စိတ်ကြောက်တဲ့စိတ်ကဘလောက်ထိဒုက္ခပေးလဲဆိုတော့ကျွန်တော်ဝေငှချင်တာအခွက်30တမကိစ္စကိုကျွန်တော်ပြောရအောင်အခွက်50တမက50အမြတ်ရအခွက်20တမအမြဲရဒီအခွက်30တမောင်မပြောခင်မှာကျွန်တော်ပိုရှင်းအောင်ကျွန်တော်ပြောပြချင်တယ်အခွက်50နဲ့အခွက်20ကိုဘယ်သူပြမလဲဆိုရင်ကျွန်တော်တို့အီလီရှင်းနဲ့နေမန်ရဲ့အိမ်မှာဗိုလ်ချုပ်နေမန်ရဲ့အိမ်မှာနေတဲ့ဂျွန်မလေးအကြောင်းကျွန်တော်ပြောပြချင်တယ်အီလီရှင်းရဲ့အခွက်50ရတဲ့လူတွေရှေ့မှာခေါင်းမော်နေရတဲ့လူတွေရှေ့မှာတကယ်ဖျားလူကြီးသူများရဲ့ချင်းမွန်းတန်ကိုကြားတဲ့သူသူများရဲ့ကြောက်ရွံ့တဲ့သူသူများလေးစားတယ်ဆိုဒါဖရားလူကြီးနော်ဒါဖရားလူသူပြောတဲ့စကားနဲ့အကုန်ဖြစ်ရတဲ့ခွန်းဖရားပြင်ဆင်ပေးတယ်နော်အီလီရှေဖရားလူအခွက်50သူဟာလူတွေရှေ့မှာဒါပေမဲ့နေမန်ရဲ့အိမ်မှာဗိုလ်ချုပ်နေမန်အိမ်မှာနေတဲ့ဂျွန်မလေးသူကအခွက်20တမအခွက်20ထူချတာရှိတယ်ဖျားသခင်ရဲ့ရည်ရွယ်ချက်ပြည့်စုံစေနေမန်ဆိုတဲ့ဘုချုပ်ကြီးက healing ဖြစ်သွားပြီးတော့ကျန်းမာခြင်းပြန်ရပြီးတော့မှအနာငြိမ်းခြင်းရပြီးတော့မှအသက်ရှင်တဲ့ဖျားကိုရသွားဖို့ဖျားသခင်ကအေလိရှေတယောက်ကိုပဲတုံးရတာမဟုတ်ဘူးတုံးလို့ရတာမဟုတ်ဘူးအခွက်20သမားဖြစ်တဲ့ဂျွန်မလေးကိုလည်းတုံးသွားတယ်လူတွေရှေ့မှာကြည့်ရင်တော့အေလိရှေကလူများယူသေးစရာကြောင်းဖြစ်တယ်ယူတီစီအကြောင်းမဖြစ်တာဂျွန်မလေးဒါမဲ့မှတ်ထားအေးလီရှဲရတဲ့မင်္ဂလာနဲ့အိမ်ကနေမန်ရဲ့အိမ်မှာနေတဲ့ဂျွန်မလေးမင်္ဂလာတူတူပဲဘာကြောင့်လဲနေမန်ရဲ့အိမ်မှာနေတဲ့ဂျွန်မလေးရတာရဲဝန့်စွာနဲ့သူ့မှာရှိတဲ့အစွမ်းစားပါလေဒါကိုကျွန်တော်ပြောချင်တာအခွက်50အခွက်20ဆိုတာတက်လားတင့်မှာရှိတဲ့အစွမ်းစားတွေပြောနာတင့်မှာရှိတဲ့အရေးချင်းတင့်မှာရှိတဲ့လုံနိုင်တဲ့အရာကိုကျွန်တော်ပြောပြမယ်မြေမြုပ်တကြိုထားခြင်းမရှိပါနဲ့တင်မှာဘာလုံနိုင်လဲသူများလို့မလုံနိုင်လို့တင်ဝမ်းမနေနဲ့တင်လုံနိုင်တဲ့အရာတင်မှာရှိတယ်သူများလိုက်ပြီးတော့အားကျနေတယ်တင်ဘာလုံနေဆိုတင်တိမှာမို့ဒါပေမဲ့တင်ကိုတင်ငါလုံနိုင်တဲ့အရာတစ်ခုရှိ ਉ ရှိမယ်လောကမှာအလကားမွေးလာတဲ့မှတ်ထားညီကောင်မောင်မလို့လူတိုင်းကမျိုးစေ့နဲ့မွေးလာတာအထဲမှာမျိုးစေ့တစ်ခုပါလာပြီးသားအဲ့ဒီမျိုးစေ့အဲ့ဒီမျိုးစေ့ကောင်းသောမြေမှာခြောက်တာအလားစိုက်ပျိုးတိုင်အပင်ပေါက်လို့အတီးတီးမှာတင်ဘာမှအားငယ်စရာမလို့တင်ဘာမှစိတ်ညစ်စရာမလို့တင်ဘာမှဟလား self pity ဖြစ်စရာမကိုကိုတနာနေစရာအကြောင်းမရှိဘူးညီကိုမောင်မတော်တင်မှာဆွမ်းဆရှိတယ်ဘုရားသခင်မျှတတယ်ဘုရားသခင်ကဖြောင်းမတ်တယ်ဘုရားသခင်ကအကုန်လှူထားပေးတာ50 20 30အတီးတီးပေးထားပေးတာလူများတွေအေးလီရှဲလို့လူမျိုးအားကြမှာပေါ့ကျွန်မလေးလို့ပဲဖြစ်ချင်းပဲဒါမဲ့ဒီကိစ္စမှာနေမန်ဘိုချုပ်နေမန်ဟာကျွန်မလေးရဲ့တက်တေခံချက်တာမကြားရရင်သူအေးလီရှဲနဲ့တွေ့စရာဘာကြောင်းမှမရှိဘူးအေးလီရှဲနဲ့မတွေ့ရင်လည်းပဲသူယော်ဒန်မြစ်ထဲမှာသွားပြီးနှစ်မှာမဟုတ်ဘူးခုနှစ်ချိန်သွားနှစ်မှာမဟုတ်ဘူးသွားနှစ်တဲ့အခါမှာပြန်ထလာတဲ့အခါမှာဘာဖြစ်လဲအနာရောဂါငြိမ်းလဲငြိမ်းသွားအောင်အသက်ရှင်နေဖရားတဲ့ကောင်းကင်မြေကြီးကိုဖန်ဆင်းတဲ့ဖရားကိုသူမကိုကိုွယ်ပဲမနေနိုင်တော့ဘူးပြန်သွားတဲ့အခါမှာအဲ့ဒီဖရားကိုရပြီးတော့မှပြန်သွားလဲမဟုတ်ဘူးလားဒါဆိုကျွန်တော်ပြောပြမယ်လူရှိမှနာမည်ကြီးပြီးတော့မှတကယ်ကိုယိုသေးစရာကောင်းတာအခွက်50သမားအေလိရှဲဒါမဲ့ပြောပြမယ်အဲ့ဒါစုကျေးစုတွေပဲအခုနကလေးမလေးရလဲပဲသူကကြောက်ပြီးတော့မှငါပြောရင်တော့ငါဘာမှမဟုတ်တဲ့သူငါပြောလဲသူတို့နားထောင်မှာမဟုတ်ဘူးငါတို့ရဲ့ကြွန်မဲလေအဲ့ဒီစိတ်သာရှိရင်ဘာမှဖြစ်လာမှာမဟုတ်ဘူးဒါပေမဲ့သူ့အထဲမှာဖျားထည့်ထားပေးတာပါလေရောက်တဲ့နေရာမှာတတ်တည်ခံရဲတယ်ရောက်တဲ့နေရာမှာဖျားအသက်ရှင်ကြောင်းတတ်တည်ခံရဲတယ်အဲ့ဒီရာသူ့အတွက်မင်္ဂလာဖြစ်တယ်ပ
ိုးပြီးတော့ရှင်းအောင်ကျွန်တော်ပြောပြမယ်အခွက်50ရလဲငါကအခွက်50ရတယ်အဲ့ဒီအခွက်50ဆိုအများကြီးအဲ့ဒီအခွက်50ကိုငါစီးပွားရေးလှုပ်လိုက်လို့မှဆုံးရှုံးသွားရင်အမျက်မရရင်ငါတခင်ကငါ့ကိုတတ်မှာငါမငါဘလို့လှုပ်ရမလဲဆိုတော့ကြောက်တဲ့စိတ်နဲ့သာ तू ဘာမှမလှုပ်ဘူးဆိုတော့ဘာမှဖြစ်လာမှာမဟုတ်ဘူး20သမားကလည်းဟာ20ငါလှုပ်လိုက်လို့ဘာမှမဖြစ်လာရင်ဟာလာဘလို့လှုပ်မလဲဆိုတော့စိတ်နဲ့မလှုပ်တဲ့သူတွေအများကြီးညီကောင်မတော့ကျွန်တော်ပြောပြမယ်အခွက်30သမားကျွန်တော်ပြောရင်အခွက်50နဲ့အခွက်20ကြောင်းတင်ပို့နားလည်သွားလိမ့်မယ်အခွက်20ရှိတဲ့ကျွန်မလေးကသူ့ထဲမှာရှိတဲ့ gift တိုင်းတတိခံပလိုက်တယ်တတိခံတော့ကြားတဲ့ခါမှာ it love you သွားတယ်အေလီရှဲနဲ့တွေ့တယ်အေလီရှဲလည်းဖခင်ပေးထားတဲ့ gift တိုင်း gift ကမတူဘူးဖခင်ပေးထား gift တိုင်းဖခင်အတန်ကြားတတ်တယ်သွားယော်ဒန်မြစ်ထဲမှာခုနှစ်ချိန်သွားနှစ်လိုက်ရဲရဲဝံမပြောရတယ်ယော်ဒန်မြစ်ဆိုတာဘိုးကျုပ်ကြီးလိုလူမျိုးသွားပြီးတော့မနှစ်ရောက်ဆိုသိတယ်ဒါပေမဲ့လုံးဝကြောက်စိတ်မရှိဘူးအေလီရှဲကဒါနိုင်ငံနှစ်နိုင်ငံစစ်တောင်ဖြစ်သွားနိုင်တဲ့ကိစ္စဒါပေမဲ့ဖခင်ပြောတဲ့စကားအတိုင်းဖះပေးထားတဲ့ gift တိုင်းသွားယော်ဒန်မြစ်မှာခုနှစ်ချိန်သွားနှစ်လုံးဝပြောက်မယ်ဒေါ်တာထွက်တယ်တခြားမြစ်တွေရှိရတဲ့တန်းယော်ဒန်မြစ်မှာဒါလောက်ညက်ပတ်တဲ့မြစ်ထဲမှာငါ့ကိုသွားနှစ်ခိုင်းရလားဖះပြောခိုင်းတဲ့စကားပဲငါပြောတယ်ကြောက်စိတ်ကိုလုံးဝမရှိပဲနဲ့ဂျုံမလေးစပြောတယ်ကြောက်စိတ်လုံးဝမရှိဘူးဂျုံမလေးလည်းကြောက်စိတ်မရှိဘူးအီလီရှဲလည်းကြောက်စိတ်မရှိဘူးဒါပေမဲ့ဒါမှကြည့်အခွက်30သမားကြည့်ရအောင်အငယ်24မှာညီကိုမော်လာတေးချာကြည့်အခွက်30ကိုခံတော့သူတည်လေရှင်မဒေခရင်အခန်းကြီး25အငယ်24မှာအခွက်30ကိုခံတော်သူသည်လဲချင်းကပ်၍တခင်ကိုတော်သည်ခဲရင်တော်သူဖြစ်သည်နှင့်ကိုမဆိုင်မပြိုးသောအရ၌ရိပ်၍ကိုမဖြတ်မကျဲသောအရ၌ဆုသိမ့်တတ်သည်ကိုအကျွန်ုပ်သိ၍ကြောက်တော်ကြောင့်ဒီချက်ကြည့်အောင်အငယ်25မှာကြောက်တော်ကြောင့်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 အခြားသူတော်၏ကိုတော်၏ငွေအခွက်30ကိုမြင်လိုက်ဝှက်ထားပါပြီတဲ့ဤကောင်မတော်ကကြောက်တော်ကြောင့်သူဘာမလုပ်ဘူးကြောက်တော့ကြောင့်သူဘာမလုပ်ဘူးကြောက်တော့ကြောင့်မြုပ်ထားတယ်ညီကောင်မလေးကျွန်တော်ပြောပြမယ်အခွက်90နဲ့အခွက်20ကဘာလို့အမြတ်ရရတလားကြောက်တဲ့စိတ်ကိုမြေမြုပ်တကြိုပြလိုက်ပြီးတော့မှသူတို့လှုပ်ရှားရှိတော့ထားလှုပ်တာဒီနေ့မအောင်မြင်ကြတာပါလေငါထားလှုပ်လိုက်လို့ရှင်သူများငေါ့ဘလို့ပြောမလဲသူများငေါ့ဘလို့မြင်မလဲသူများငေါ့ဘလို့ဝေဖန်မလဲသူများငေါ့ဘလို့မလဲအဲ့ဒီကြောက်တဲ့စိတ်ကိုမြေမြုပ်တကြိုပြစ်ပြီးတော့ကိုလှုပ်ရှားရှိတော့ထားလှုပ်ဒါကြောင့် Nike ရဲ့အောင်မြင်တာ Nike ဆိုတဲ့ shoe Nike shoe အောင်မြင်သွားတာသူ့ရဲ့ဟလာ phrase လေးကတစ်ခုပဲရှိတယ် just do it just do it သင်မှရှိတဲ့အရာစလုပ်ငါလှုပ်တက်တာကူကီလေးပဲအဲ့ဒီကူကီလေးကိုလှုပ်လို့ဘာထုမှာလဲအဲ့ကူကီလေးနဲ့မီလီယံဖြစ်သွားတယ်မဟုတ်ဘူးလားမီလီယံဖြစ်သွားတယ်ဘာမဟုတ်လို့မထင်နဲ့ငါတော့ဘာမလှုပ်တက်ပါဘူးလို့မထင်နဲ့မိုဟင်္ဂါလေးချက်တက်ရင်လည်းအဲ့ဒီမိုဟင်္ဂါနဲ့မိုဟင်္ဂါလေးအိုးလေးကနေရောင်းရင်ရောင်းနေနောက်ဆုံးအိမ်ကြီးချိုင်းကြီးဝဲတဲ့ဆင်းတွေတားစင်မြေဆက်ကိုတော့ပြန်လဲအမွေပေးနိုင်တဲ့ဆင်းတွေဖြစ်သွားလူတွေအများကြီးပဲငေတော့မှုကိုကိုမှရှိတဲ့အရာလေးကိုအထင်မသေးပါနဲ့လို့ကျွန်တော်ပြောပြချင်တယ်။ဒါပေမဲ့မှတ်သားညီကောင်မတို့ဘာလို့ထားမလုပ်ရဲတာလဲတချို့လူတွေကကြောက်လို့ကြောက်လို့ကြောက်တဲ့အခါမှာသူ့မှရှိတဲ့အခွက်30ကိုကိုလုံနိုင်တဲ့အစွမ်းစားတဲ့အားလုံးမြေကြီးထဲမှာတွားပြီးတော့မြုပ်ပလိုက်တယ်။မြေကြီးထဲမှာတွားမြုပ်ပလိုက်တယ်။ဒါကြောင့် Miles Monroe ဆိုဒေါက်တာ Miles Monroe ကဘာပြောလဲဆိုတော့ကဘာမြေကြီးပေါ်မှာတဲ့စီအကြီးဆုံးနေရာဘယ်နေရာလဲသိလားတဲ့တချို့လူကပြောတယ်အားတဲ့အာဖရိကမှာရှိတဲ့စိန်ထွက်တဲ့နေရာတဲ့မဟုတ်ဘူးတဲ့ရေနံထွက်တဲ့နေရာတဲ့မဟုတ်ဘူးဘယ်နေရာလဲတဲ့တင်ကြိုင်ကုန်တဲ့ဘာဖြစ်လို့လဲတဲ့လူတွေတော်တော်များများဟာမွေးလာပြီးတော့မှသူတို့ရဲ့တန်ဖိုးရှိတဲ့သူတို့အစွမ်းစားတွေအားလုံးဘာမှမထုတ်ဖော်ရဲပဲနဲ့ကြောက်ပြီးတော့ငါ့ကိုလှုပ်ရင်ငါထလှုပ်သူများငါ့ကိုဘလို့ပြောမလဲသူများငါ့ကိုဘလို့မြင်မလဲသူများငါ့ကိုဘလို့ထင်မလဲသူများရဲ့ဝေဖန်တန်တွေရှုံချတန်တွေငါမခံနိုင်ဘူးဆိုတော့မလှုပ်တဲ့အတွက်ကြောင့်မွေးလာတဲ့ပါလာတဲ့အစွမ်းစားတွေလုံနိုင်တဲ့အရေးချင်းတွေအားလုံးကိုတင်ကြိုင်ကုန်ပဲပြန်ယူသွားတင်ကြိုင်ကုန်ကမြုပ်နှံလိုက်တယ်ဒါကြောင့်တင်ကြိုင်ကုန်းကဈေးအကြီးဆုံးပဲတဲ့မလုတ်ပဲနဲ့ဟာလာတကယ်အောင်မြင်တဲ့သူတွေအများကြီးအောင်မြင်ဖို့မွေးလာတဲ့ခဲ့ပေမဲ့မလုတ်ရဲကြမကန်ရဲကြတကယ်စာရေးဆရာကဘာကျော်ဆရာရေးဆရာဖြစ်ဖို့ဖြစ်ပေမဲ့စာရွက်တရက်တောင်မရေးခဲ့ငါစရေးလို့သူများငါ့ကိုဟားတိုက်မလားမသိဘူးဆိုတော့အဲ့ဒီကြောက်တဲ့စိတ်ကမရေးပဲနဲ့တည်သွားသူတွေအများကြီးရှိတယ်
တခြင်းဆူကောင်းတယ်ကဘာကျော်တခြင်းဟလာဆူတော်ဖြစ်ဖို့မွေးလာပေမဲ့ငါတက်ပြီးတော့တခြင်းဆူရင်ငါတောင်သူများကြားလို့ရည်ရင်ဘယ်လိုလုပ်မလဲဝေးဖိုင်းဘယ်လိုလုပ်မလဲရှုံချရင်ဘယ်လိုလုပ်မလဲဆိုပြီးတော့မှမဆူရဲပဲနဲ့တည်သွားသူတွေအများကြီးရှိတယ်ဒါကြောင့်မလုပ်ပဲနဲ့တည်သွားသူတွေကိုယ့်ရဲ့မျိုးစေ့ကိုယူပြီးတော့မှတင်းညာကုန်းမှာပဲတွားမြုပ်ပလိုက်တဲ့သူတွေဒါကြောင့်အစည်းအကြီးဆုံးနေရာတင်းညာကုန်းပဲတဲ့ဒီမှာကျွန်တော်ပြောပြချင်တယ်ဒီစေခွက်ရှိတဲ့သူဟာမြုပ်တာမှားနေတယ်မြုပ်တာမှားနေတယ်သူ့ရဲ့အစွမ်းစားတွေမြည်ကြည့်တော့မြုပ်မှာမဟုတ်ဘူးသူ့ရဲ့ကြောက်တဲ့စိတ်ကိုမြုပ်ရမှာအခွက်50နဲ့အခွက်20ရတော့မြည်ကြည့်တဲ့မှာအခွက်30သမားလို့သူ့ရဲ့ဟာလာသူတို့ရေးပေးထားတဲ့အရာတွေဟွက်ထားတာမဟုတ်ဘူးတွားပြီးတော့မှမြုပ်ထားတာမဟုတ်ဘူးကြောက်တဲ့စိတ်ကိုမြည်မြုပ်တဲ့ချိုးပြစ်ပြီးတော့လှုပ်ရှားရှိတာကိုထားလို့တယ်လုတ်ဆရာရှိတာထားလုတ်တယ်လုတ်ဆရာရှိတာထားလုတ်တဲ့ခါမှာအမြဲရတယ်ဒီနေ့ညီကောင်မတော်အားလုံးကျွန်တော်ပြောပြချင်တယ်အခွက်30တမဟွက်ထားတော့မြင်လဲမြင်ရောမင်းဘာမလုတ်တိုင်တော့မှာတဲ့ပွဲစားလက်ထဲအပ်လိုက်ပါလားတဲ့မင်းငွေရအမြဲရနေဦးမှာတဲ့ပွဲစားလက်ထဲအပ်တယ်ဆိုတာပါလေကိုဘာမလုတ်တက်ဘူးထင်တော့မှာလုတ်တက်တဲ့သူနဲ့အမြဲရတဲ့သူနဲ့ဝိုင်းကူပြီးလှုပ်ဆောင်ပေးတတ်ဖို့အင်မတန်အရေးကြီးတယ်ရှေ့ရဝင်တက်ဖို့အင်မတန်အရေးကြီးတယ်ဒီနေရာမှာဟလာသူများနဲ့သူဝိုင်းကူပြီးလှုပ်ပေးတက်ဖို့လို့ဒီကိစ္စတော့အမျက်ရမယ့်ကိစ္စဖြစ်တယ်ဒါတော့အမှုတော်မြတ်ထဲမှာအမျက်ရမယ့်ကိစ္စဖြစ်တယ်ငါတက်နိုင်တဲ့လောက်လေးငါပါဝင်မယ်သရှင်လေးတပုတ်နဲ့ပဲဖြစ်ဖြစ်ဂီတာတီတီယုံနဲ့ပဲဖြစ်ဖြစ်ဘယ်နေရာလဲငွေကြေးအားဖြင့်ပဲဖြစ်ဖြစ်ငါတက်နိုင်တဲ့လောက်ငါပါဝင်မယ်ငါဘာမှမလုပ်နိုင်ဘူးဟုတ်တယ်ငါဒါဆိုရင်ဘာလုပ်မလဲငါအနောက်ကနေ support လုပ်တဲ့နေရာနဲ့ငါကားမောင်းခြင်းနဲ့ပါဝင်ပေးမယ်ငါဘာလုပ်လို့ရလဲလုံနိုင်တဲ့ဘက်ကနေအကောင်းဆုံးငါလှုပ်ဆောင်ချီကြေစမ်းပါအဲ့ဒီပုံမှာဖျားရှင်အန်အော်ဝဲကောင်းကြီးပေးလိုက်မယ်ငါသွားလို့ငေါ့သူများဘလို့မြင်မလဲမသိဘူးဘလို့ထင်မလဲမသိဘူးသူများဘာတွေပြောမလဲမသိဘူးဆိုရဲအဲ့ဒီအရာကတင်းအတက်တော့ဆွဲချတတ်တယ်ဒါကြောင့်မြုပ်နိုင်ရမှာကအခွက်50အခွက်20သမားတွေကဘာလို့မြုပ်နိုင်ခဲ့လဲကြောက်တဲ့စိတ်ကိုမြုပ်နိုင်ပလိုက်တယ်ဒါပေမဲ့အခွက်30သမားတော့မြုပ်တာမှားသွားတယ်သူရဲ့အစွမ်းစားတယ်သူရဲ့အရေးချင်းတဲ့အားလုံးမြုပ်ပြီးတော့မှအဲ့ဒီကြောက်တဲ့စိတ်ကိုအခွင့်ပေးလိုက်တဲ့အခါမှာဘာမှဖြစ်ပဲဆုံးရှုံးသွားခဲ့ရတယ်။ဒါညီကိုမောင်တို့ဒီနေ့ကျွန်တော်ပြောပြမယ်။တင်တီအထူး special ဖျားသခင်ဖန်ဆင်းထားတဲ့သူဖြစ်တယ်။တင်မှာလုံနိုင်တဲ့အရေးချင်းအစွမ်းစားတွေအများကြီးရှိတယ်။သူများဘာပြောမလဲ။သူများဘလို့မြင်မလဲ။သူများဘလို့ထင်မလဲ။အဲ့ဒါလုံးဝမစိုးရိမ်နဲ့။တင်စားပြီးတော့လုပ်ပါ။တင်စားပြီးတော့လုပ်ပါ။တင်စားပြီးတော့လုပ်ပါတင်လုံနိုင်တဲ့အရာကိုတင်အကောင်းဆုံးစတင်လုပ်ဆောင်ပါတင်အထဲမှာပါရှိလေရှိတဲ့ရောက်စတင်အကောင့်ထဲပေါ်ပါသူမြောက်ကူညီတတ်တယ်စတင်ကူညီစမ်းပါသူမြောက်မစားတတ်စပြီးတော့မစားစမ်းပါတင်လုံနိုင်တဲ့အရာတွေစတင်တော့အကောင့်ထဲပေါ်ပြီးတော့လုပ်ဆောင်စမ်းပါ Don't waste your time အချိန်မပြုံးနဲ့စတင်လုပ်စမ်းပါအဲ့ဒီလူနဲ့ဖျားရှင်အတူပါရှိပြီးတော့ကောင်းချီးပေးသွားလိမ့်မယ်ဖျားခင်ချီးမြှောက်သွားလိမ့်မယ်ဖျားခင်ဘုန်းတော်ထင်ရှားတဲ့အတ္တဖြစ်လာလိမ့်မယ်ဒါကြောင့်ဒီအကြောင်းအရာလေးနဲ့သင်ခန်းစာကျွန်တော်ယူဖို့ရင်အကြောင်းကတော့ညီကောင်မောင်မတို့အခွက်50အခွက်20ရှိတဲ့သူကသူတို့ရဲ့ရှိတဲ့အရာနဲ့သူတို့အကောင်းဆုံးလှုပ်ဆောင်တယ်အကောင်းဆုံးလှုပ်ဆောင်တယ်အကောင်းဆုံးလှုပ်ဆောင်သွားတာအမြတ်ရလားရတာပေါ့ရတယ်သူများပြောမှမကြောက်နဲ့သူများဝေဖန်မှမကြောက်နဲ့သူများရှုံချမှလောမကြောက်နဲ့ကိုလှုပ်ရှားရှိတာပဲကိုအကောင်းဆုံးလှုပ်ကိုလှုပ်ရှားရှိတာပဲအကောင်းဆုံးလှုပ်ဆက်ပြီးတော့မစားသွားလိမ့်မယ်တင်အကောင်းဆုံးလှုပ်လဲတင်သူများပြောမှပဲအကောင်းဆုံးမလှုပ်လဲတင်ရောသူများပြောမှဘာလှုပ်လို့ပြောမှပဲမပူနဲ့လှုပ်ရှားရှိတာကိုတင်ဒီဇိုင်းမှာတင်လှုပ်တင်ထဲမှာရှိတဲ့အရာကိုတင်ရှာတွေ့ပါစေတင်ရှာဖွေပါdiscover တဲ့အထဲမှာရှိတဲ့ရောက်တင်ရှာပါသူများဘာလုပ်နေလဲမစင်စားနဲ့လိုက်မရှာနဲ့လိုက်ပြီးတော့အားမကြနဲ့တင်ဘာလုပ်နေဆိုတော့တင်စင်စားစတင် account ထဲပေါ်စတင်လုဆောင်ဒါမဲ့ကျွန်တော်ပြောပြမယ်ခတ်သိမ်းတော့အရာဖရာသခင်အထဲကလာတယ်ဖရာသခင်အားဖြင့်ဖြစ်တယ်မှတ်ထားတင်အစွမ်းစားလေးအားလုံးကိုလောကောက်ပေးတာထက်ဖရာကိုတင်အကောင်းဆုံး 100% ပြန်ပေးစမှာသခင်ရဲ့စည်းစိမ်နဲ့အသက်ရှင်ရတဲ့သူဖြစ်လာလိမ့်မယ်ဒါမဲ့တင်ဘာလို့မလုပ်ရတာလဲကြောက်တဲ့စိတ်သူများဝေဖန်ပါသူများရှုံချပါသူများကြည့်ရင်ပါသူများပြစ်တင်ပါကြောက်နေတော့တင်ဟာဘာမှမလုပ်ပဲမိကြီးထဲမှာမြုပ်ထားတဲ့အတ္တပဲဖြစ်ပြီးတော့မှတင်ဟာအမင်္ဂလာဖြစ်တော့သူဘာမှဖျားတုံးလို့မရတဲ့သူချီးမြှောက်ခြင်းမမခံတဲ့သူဖြစ်တည်တာမကဘူးလုံးတမျှမှာလည်းဘာမှအကျံစီထမြောက်တော့မှမဟုတ်တော့ဒါညီကောင်မောင်မတို့ဒီကနေ့သင်္ကန်းစာယူရမှာတော့ညီကောင်မောင်မတို့ကိုယ်ဖျားပေးထားပြီးသားအရေးချင်းမရှိဘူးလို့ကိုယ်ကလုံးဝမထင်နဲ့တင်ဟာ
တင်နေရအတွက်တင်က perfect ဖြစ်တယ်စိတ်တမကြနဲ့အကောင်းဆုံးစတင်လှုပ်ဆောင်ကြောက်တဲ့စိတ်ကိုမြည်မြုပ်ပလိုက်ကိုယ်မှာရှိတဲ့အရာကိုစတင်လှုပ်ဆောင်စမှာမြည်မြုပ်တာမမားစေနဲ့အခွက်50အခွက်20အမြတ်ရတာကြောက်တဲ့စိတ်ကိုမြည်မြုပ်လိုက်တာအခွက်30သမားကြောက်တဲ့စိတ်ကိုအခွင့်ပေးလိုက်ပြီးတော့ရှိတဲ့ဟာမြည်မြုပ်ပလိုက်တာအဲ့ဒါသူရဲ့ဆုံးရှုံးခြင်းကြောက်တဲ့စိတ်ကိုဒီနေ့မြည်မြုပ်ပလိုက်ပြီးတော့စတင်ပြီးတော့မှ just do it just do it စတင်ပြီးတော့မှ just do it စလှုပ်ဆောင်ကြည့်စမ်းပါစာလုံးကြောင့်ဆောင်ကြည့်စမ်းပါစိတ်ထဲမှာသူမြောက်အားပေးခြင်းနဲ့စပြီးတော့အားပေးစမ်းပါသူမြောက်ကူညီခြင်းနဲ့စပြီးတော့ကူညီစမ်းပါစတင်လို့တင်လုံနိုင်မဲ့အရာတွေအားလုံးစတင်လှုပ်ဆောင်ကြည့်စမ်းပါအထူးအောင်မြင်တော့သူဖြစ်လာလိမ့်မယ်ဆိုတာကိုဒီနေ့ကျွန်တော်ပြောပြခြင်းနဲ့ Give your best to God and to the people passion for God compassion for the peopleဖျားသခင်အောပဲတင်းကိုချီးမြှောက်ပြီးတော့ကောင်းချီးပေးလိုက်မယ်။နောက်ဆုံးသောချိန်ကာလမှာဖျားသခင်အတွက်အကောင်းဆုံးသက်ရှင်ပါ။တင့်ပတ်ဝန်းကျင်အတွက်တင်အကောင်းဆုံးသက်ရှင်စားပါ။တင်ဟာအခွက်50အခွက်20ပြန်အမြဲရတော်သူဖြစ်လာလိမ့်မယ်။ကြောက်တဲ့စိတ်ကိုသာမြည်မြှုပ်လိုက်ပါ။တင်လှုပ်ရှားရှိတော့ထပြီးတော့လှုပ်ဆမ်းပါ။ဖျားခင်ဘုံတော်ထင်ရှားတဲ့တတ်တာဖြစ်လာလိမ့်မယ်။ဖျားခင်ချီးမြှောက်တဲ့တတ်တာဖြစ်လာလိမ့်မယ်ဆိုတော့ပြောရင်လည်းညီကုန်ချုပ်ခြင်းနဲ့အရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ။